ဘုရားရှင်အရန်ကောင်းမြတ်တယ်ဟာလေလုယာရှင်ယေရှုတော်ချီးမွမ်းပါတယ်ချိန်တိုင်းကိုကောင်းမှုဆုံးပြင်ဆင်ပေးတဲ့ဘုရားရှင်ရဲ့နာမတော်တာ၍ဘုန်းကြီးပါစေခုချိန်ရစပြီးတော့ကျမတို့ online ဝတ်ပြုကူးကွယ်ခြင်းကိုပြန်လည်ပြီးတော့စတင်တော့မှာဖြစ်ပါတယ်ဒါကြောင့်မလို့ယုံကြည်သူများ online ပေါ်နေပြီးတော့ကြည့်ရှုတဲ့ယုံကြည်သူများရှေ့နေရာနေပြီးတော့ဘုရားသခင်ကိုဒီတစ်ခါချီးမွမ်းကိုးကွယ်ပို့ရန်ယေရှုနာမ၌ဖိတ်ခေါ်ပါတယ်ကျမတို့ချီးမွမ်းခြင်းကိုးကွယ်ခြင်းမတော်ခင်မှာအယုဆုံးဘုရားရှင်ရဲ့ကောင်းမြတ်ကြောင်းကိုပြန်လည်ပြီးတော့ကျမတို့တတတတိထဲမှာဒီတော့ချီးမွမ်းရအောင်ဒီကနေ့ဒီချိန်အထိကျမတို့ကျမ်းမာနေခြင်းဟာဘုရားရှင်ကောင်းမြတ်လို့ဖြစ်တယ်ဒါကြောင့်မလို့ပထမဦးဆုံးဘုရားရှင်ကောင်းမြတ်ပါတယ်ကျွန်တော်အပေါ်မှာကျမအပေါ်မှာဆိုပြီးတော့၃ချိန်၃ခါပြန်လည်ပြီးတော့ဘုရားရှင်ရဲ့ကောင်းမြတ်ခြင်းကိုဝေခံကြွေးကြော်ကြရအောင်1 2 3ဘုရားရှင်ကောင်းမြတ်ပါတယ်ကျမအပေါ်မှာဘုရားရှင်ကောင်းမြတ်ပါတယ်ကျမအပေါ်မှာဘုရားရှင်ကောင်းမြတ်ပါတယ်ကျမအပေါ်မှာအာမင်ဆက်လက်ပြီးတော့ဘုရားရှင်ကောင်းမြတ်ပါတယ်ကျွန်တော်ကျမတို့မိသားစုများပေါ်မှာဆိုပြီးတော့ဆက်လက်ပြီးတော့ပြန်လည်ပြီးတော့ဝန်ခံကြွေးကြော်ကြရအောင်ဒီကနေ့ကျမတို့မိသားစုကျမတို့တူဦးတယောက်မျှပဲဘုရားရှင်ကောင်းမြတ်တာမဟုတ်ပါဘူးကျမတို့မိသားစုများပေါ်မှာလေကောင်းမြတ်တဲ့ဘုရားရှင်ဖြစ်တော့ကြောင်းဒါကြောင့်မလို့ဘုရားရှင်ကောင်းမြတ်ပါတယ်ကျွန်တော်ကျမတို့မိသားစုများပေါ်မှာဆိုပြီးတော့ပြန်လည်ပြီးတော့ဘုရားရှင်ရဲ့ကောင်းမြတ်ကြောင်းကိုဝန်ခံကြွေးကြော်ကြရအောင်1 2 3ဘုရားရှင်ကောင်းမြတ်ပါတယ်ကျမတို့မိသားစုများပေါ်မှာဘုရားရှင်ကောင်းမြတ်ပါတယ်ကျမတို့မိသားစုများပေါ်မှာဘ
ဘုရားရှင်ကောင်းမြတ်ပါတယ်ကျမတို့မိသားစုများပေါ်မှာအာမင်ဆက်လက်ပြီးတော့ဝန်ခံကြွကြော်ကြရအောင်ဘုရားရှင်ကောင်းမြတ်ပါတယ်ကားမဲတင်တော်ပေါ်မှာဆိုပြီးတော့ပြန်လဲပြီးတော့ကျမတို့တင်းတော်ကိုကောင်းကြည့်ပေးရအောင်ဖျားရှင်ကောင်းမြတ်ပါတယ်ကားမဲတင်တော်ပေါ်မှာဆိုတော့3ကျင်3ကဝန်ခံကြွကြော်ကြရအောင်တင်းနဲ့3ဖျားရှင်ကောင်းမြတ်ပါတယ်ကားမဲတင်တော်ပေါ်မှာဖျားရှင်ကောင်းမြတ်ပါတယ်ကားမဲတင်တော်ပေါ်မှာဖျားရှင်ကောင်းမြတ်ပါတယ်ကားမဲတင်တော်ပေါ်မှာအာမင်ယေရှုတင်ပါတယ်ဖျားရှင်ရဲ့ကောင်းမြတ်ကြောင်းကိုဝန်ခံကြွကြော်သွားတယ်တာရမီအောင်စနိုင်ဖျားရှင်ထူပဲကောင်းကြည့်ပေးပါစေခုချိန်ရစပြီးတော့ဘုရားသခင်ကိုတူတူချီးမွမ်းဖို့ရန်အတွက်အတူတူရှေ့နေရနေပြီးတော့အာရပါရမတ်တရနဲ့ဘုရားရှင်တူတူချီးမွမ်းကြရအောင်တရားတော်၌မွေးလျော်ဤဆိုပြီးတော့ဘုရားရှင်ရဲ့ဂုဏ်တော်လက်ခုပ်တီးလက်နဲ့ပြန်လဲချီးမွမ်းကြရအောင်တရားတော်၌မွေးလျော်
ဒီနေ့ကျမတို့ကိုဖန်ဆင်းတဲ့ဘုရားရှင်ဟာတကယ်ပဲအံ့ဩဖွယ်ရဘုရားရှင်ဖြစ်တယ်ဟိုတကယ်ပဲသူဘုရားရှင်ဟာချီးမွမ်းခြင်းခံထိုက်တဲ့ဘုရားရှင်ဖြစ်တယ်လို့ကိုးကွယ်ခြင်းခံထိုက်တဲ့ဘုရားရှင်ဖြစ်တယ်ဒါကြောင့်မလို့ဒီကနေ့ဒီလောကဖန်ဆင်းတဲ့ဘုရားရှင်ကျမတို့ကိုအသက်ရှင်စေတဲ့ဘုရားရှင်ကျမတို့စိတ်နှလုံးသားခြင်းနဲ့ပြန်လည်ပြီးတော့ကိုးကွယ်ဖို့ရန်ဖိတ်ခေါ်ပါတယ်ပြန်လည်ပြီးတော့စိတ်နှလုံးသားခြင်းနဲ့တို့ဘုရားရှင်ရဲ့ကောင်းချီးမိဂလာပြန်လည်ရည်တွက်ရင်းနဲ့ကိုးကွယ်ရအောင်
Mare kuna Jesu jene Rogo chima mare papaya Ogro Jesu jene ne yesina de chaina na ina saka chaina Ogro pasino ayago ne yesina pasino ya to pune Mingla shira ne yette ko papaya she pere ru tiban ta shiya do ko Ogro pya she pe ru cha ru ina maro chima mare papaya Ogro Jesu jene Hallelujah Siya na mare chima mare papaya Ogro Jesu jene de shirangina papaya的是我们的大家玩过技术的买过，你在过不少的过技术的呢？你在过北门的嘛？我主要是过也空过别的过技术的，你过票的没过加嘛上的不少呢？你们啥不找我们过呀？本来你在不选说别的了过技术的买过票的，你是过钱是的嘛？过都把西吧，你那个做阿边你们是干掉吧？你们在大天嘛？第三个批西吧？还是来送钢机比吧？没讲，你是那嘛批苏到也啥？阿妹，แล้วก็เป็นเรื่องเปลี่ยนใจเอาชิมวันชิงกูกวยชิมมาทุกคนพี่ชิมชิมวันตอนนี้ยังสไตล์มาพี่ชิมทุกแบบกางจีไปบาซีผู้ชิมมาพี่ชิมกงโนกูเปลี่ยนในบริบทชิมวันปุยยันด้วยสมาธิดีกูพิขอบาร์อายะไปยันแล้วก็ตีเลยจูสุพิขอยาဒီကျမတို့ပေါ့နော်နှုတ်ကပတ်တော်ကိုအတူတူကခွန်အားမယူခင်လေးမှာဒီကျန်းဒီပေါ့နော်တချင်းလေးနဲ့ကျမခွန်အားပေးချင်တာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဒီနေ့ကနော်ဒီရိုးနေမဟုတ်ပဲဒီနေ့က Bible Sunday ဖြစ်တယ်နော်။တမန်ကျမ်းစာနေ့ဖြစ်ပါတယ်။ဒါကြောင့်မလို့ဒီတမန်ကျမ်းစာနဲ့ပတ်သက်ပြီးတော့နှုတ်ကပတ်တော်နဲ့ပတ်သက်ပြီးတော့မှကျမတချင်းလေးတစ်ပုဒ်အားဖြင့်အတူတူကခွန်အားယူချင်တာဖြစ်ပါတယ်။နှုတ်ကပတ်တော်ဆိုတဲ့တချင်းလေးနဲ့ခွန်အားယူချင်တာဖြစ်တယ်။တကယ်လို့အားလုံးရမယ်ဆိုလို့ရှိရင်လည်းနော်ကျမနဲ့အတူတူလိုက်ပြီးတော့မှချီးမွမ်းဖို့ရအားလုံးကိုယေရှုနာမနဲ့ဖိတ်ခေါ်လိုပါတယ်လို့ကပတ်တော်ဒီမောင်မိုက်တော်ငါဤလန်ခီလင်းစေပြီးစင်မန်ကန်တော်လန်ညွန်ပြဖို့ဆောင်နေစေပြီးကိုရောနေချီတွေ့ဖို့နေစီတော်တည်လျက်နေဘဝရဲ့တန်တွေရင်ချလို့လာစီရန်လိုက်ဖို့တန်တွေအိုအထက်ထက်ကြောပြတ်ခဲ့လို့အာအင်းတွေကုန်လုံးလာခဲ့လေဖြည့်စည်းခဲ့သည်ခွန်အားသည်အစင်ကြည်မြေတို့ခရီးလမ်းတွေကချုံမသွားအောင်လက်တွေကပြီးဆောင်းရှောင်းလာပြီးပဲမစင်သာကူညီလက်ပြပေးနေမြေတိုင်းဘိုးတန်တွေအိုအထက်ထက်ကြောပြက်ခဲ့လို့အာအင်းတွေကုန်လုံးလာခဲ့လေမစင်သာကူညီလက်
ယောက်စီတိုင်းဖျားရှင်ကောင်းကြီးပေးပါစေဒီခါလေးအတူတူကနှုတ်ကပတ်တော်ကိုကျမတို့ခံယူဖို့ရန်အတွက်ဖြစ်ပါတယ်ဒီနေ့ပေါ့နော်ဖျားရဲ့ကျေးဇူးတော်အားဖြင့်ကျမတို့တပတ်ပြီးတပတ်တရက်ပြီးတရက်ကောင်းမွန်စွာကြော်ဖြတ်ခွင့်ပေးတဲ့ဖျားရှင်နာမတော်ကိုအထူးပဲချီးမွမ်းသလိုအပတ်စဉ်ပတ်တိုင်းပေါ့နော် Sunday ဝတ်ပြုကိုးကွယ်ခြင်းအစီအစဉ်တိုင်းမှာအသင်းတော်မှာလာပြီးတော့ဗိမာန်တော်မှာလာရောက်ဝတ်ပြုခြင်းအားဖြင့်တော်လည်းကောင်း online အစီအစဉ်ကနေတော်လည်းကောင်းဝတ်ပြုကိုးကွယ်ခြင်းမှာပါဝင်နေကြတဲ့မိသားစုတွေအားလုံးကိုဖျားရှင်အထူးပဲကောင်းကြီးပေးပါစေဒီကျမခုနပြောသလိုပဲဒီအပတ်ကတော့နော်ဒီတမချန်းစာနေ့ဖြစ်ပါတယ်ဒါကြောင့်ဒီနေ့ကျမဖျားသခင်ရဲ့နှုတ်ကပတ်တော်ဆိုတဲ့ခေါင်းစဉ်လေးနဲ့အတူတကွခွန်အားယူဖို့ရန်အတွက်ပြင်ဆင်ထားတာဖြစ်ပါတယ်။ဘာကြောင့်လဲဆိုရင်ကျမတို့ခရိယန်ရဲ့အသက်တာကြီးထွားရင့်ကျက်ဖို့ရန်အတွက်အရေးကြီးဆုံးသောလိုအပ်တဲ့အရာကဘာဖြစ်မလဲနှုတ်ကပတ်တော်ဖြစ်တယ်နော်ကျမတို့ကနေ့ရက်စဉ်တိုင်းလမ်းညွှန်ပေးတဲ့အရာကနှုတ်ကပတ်တော်ဖြစ်ပါတယ်ဒါကြောင့်ဗျာဒိတ်ကျမ်းအခန်းကြီး1အခန်းငယ်3မှာနော်နှုတ်ကပတ်တော်ကကျမတို့ကိုဘာခွန်အားပေးချတယ်လဲဆိုရင်ကာလအချိန်ရောက်လို့နီးပြီဖြစ်၍ဤအနာဂတ်ကျမ်းစကားကိုကြည့်ရှုဖတ်ရွတ်နားထောင်၍ရေးချသမျှတို့ကိုစောင့်ရှောက်သောသူတို့သည်မင်္ဂလာရှိကြ၏လို့เนาะဒီနေ့ဗျာဒိတ်ကျမ်းထဲမှာကျမတို့ကိုဖော်ပြထားတာဖြစ်ပါတယ်ပြီးတော့မှယောရှုမတ်စာအခန်းကြီး1အခန်းငယ်8မှာလည်းဗာပြောထားလဲဆိုရင်ပညာတိကျမ်းစာ၌ရေးထားသမျှအတိုင်းကြည်မြည်ဟုစောင့်ရှောက်ခြင်းအလိုငါကျမ်းစာကိုမဖတ်မရွတ်ဖဲမနေနှညမပြတ်ကြည်ရှုဖတ်ရွတ်ရမည်တို့ပြုလျင်သင်သည်အကြံချမြောက်၍အောင်မြင်လိမ့်မည်လို့เนาะယောရှုမတ်စာထဲမှာလည်းကျမတို့ကိုပြောထားတာဖြစ်တယ်ဒါပေမဲ့ကျမတို့ကတော့เนาะကျမတို့ရဲ့အသက်တာထဲမှာအကြံထမြောက်ပြီးအောင်မြင်သွားမှာဆိုတဲ့အတွက်ကြောင့်မလို့ဘာဖြစ်လဲနှုတ်ကပတ်တော်ကိုလန်ကိုမလန်ကြည့်ဘူးเนาะဟုတ်တယ်เนาะဆိုဘာကြောင့်လဲဆိုယောရှုမတ်စာမှာပြောထားတယ်လေကျမ်းစာကိုနေ့ရက်စဉ်တိုင်းကျမတို့ဖတ်ရှုလေ့လာပြီးတော့မှကျင့်ဆောင်မယ်ဆိုရင်အကြံထမြောက်ပြီးတော့အောင်မြင်မယ်တဲ့။နော်ကျမတို့ယုံကြည်သူတို့ကဘာကြောင့်မအောင်မြင်တာလဲဆိုရင်ကျမတို့ဒီနှုတ်ကပတ်တော်ကိုဖတ်ရွတ်ခြင်းမရှိဘူးအလေးထားခြင်းမရှိတော့ကြောင့်ကျမတို့ရဲ့အသက်တာထဲမှာအောင်မြင်မှုတွေရတဲ့လောက်မရဘူးဆိုတာကိုဒီနေ့မှာကျမပြောချင်တာဖြစ်တယ်။နောက်ဒီနေ့မှာကျွန်မအားပေးချင်တာကနှုတ်ကပတ်တော်ကကျွန်တော်ကျမတို့အတွက်ဘာကြောင့်အရေးကြီးတယ်လဲဆိုတဲ့အရာကိုဒီနေ့မှာကျွန်မအားပေးချင်တာဖြစ်တယ်။နော်အချက်၅ချက်နဲ့ကျွန်မဒီနေ့မှာခွန်အားယူစေချင်တာဖြစ်တယ်။နံပါတ်1ချက်အနေနဲ့နှုတ်ကပတ်တော်ကတဲ့ကျမတို့အတွက်ဘာကြောင့်အရေးကြီးတယ်လဲဆိုရင်တဲ့ဖခင်သခင်ရဲ့နှုတ်ကပတ်တော်ကဘာနဲ့တူလဲဆိုရင်ဝိညာဉ်အစာနဲ့တူတယ်တဲ့။ဝိညာဉ်အစာနဲ့တူတယ်နော်ဆိုတော့ကျမတို့မနဲ့ဘောနော်ဒီအိယာနိုးပြီးတော့မှမနဲ့မျက်စိနှလုံးဖွင့်တာလေကျမတို့ဘာလုပ်လဲဘာစဉ်းစားမလဲဒီနေ့မနေ့မှာတို့ဘာစားမလဲဟုတ်တယ်မလားဒီနေ့မနေ့မှာဘာစားမလဲထမင်းကြော်စားမလားအီချာကွေးစားမလားဟုတ်တယ်နော်ကိုစောရနီနော်တစ်ဖက်ရည်တောက်မလားဆိုတော့အဲ့လိုမျိုးစဉ်းစားတယ်လေကျမလည်းအဲ့လိုပဲမနေ့မိုးလေးပြီဆိုရင်ဒီနေ့ပဲပြုတ်ဝင်ကောင်းမလားအီချာကွေးဝင်ကောင်းမလားမော်ဟင်းကားဝင်ကောင်းမလားစဉ်းစားတယ်ဆိုတော့ဒီနေ့ကျမတို့ရဲ့တက်တာထဲမှာမနဲ့မိုးလေးပြီဆိုရင်ကိုဘာစားရမလဲဆိုတာကိုခန္ဓာကိုယ်အတွက်စဉ်းစားသလိုဝိညာဉ်အတွက်လည်းဘာလုပ်ရမလဲစဉ်းစားဖို့ရန်အတွက်လိုအပ်တာဖြစ်တယ်ဒီနေ့ငါရဲ့ဝိညာဉ်လန်းဆန်းဖို့ငါရဲ့ဝိညာဉ်ကျမ်းမာဖို့အတွက်ငါဘာစားရမလဲဆိုတာကိုကျမတို့ကတတိပြုဖို့ရန်အတွက်လိုအပ်တယ်ဒါကြောင့်နော်မဿဲခရစ်ဝင်အခန်းကြီးလေးအခန်းငယ်၄မှာယေရှုခရစ်တော်ကဘာပြောလဲဆိုရင်လူသည်တဲ့မုတ်အားဖြင့်အသက်ကိုမွေးရမည်မဟုတ်တဲ့ဘာအားဖြင့်အသက်မွေးရမလဲဖျားသခင်ရဲ့နော်ဖျားသခင်မိန့်တော်မူသမျှအားဖြင့်အသက်ကိုမွေးရမယ်ဆိုပြီးတော့မှယေရှုခရစ်တော်ကကျမတို့ကိုတုံသင်ထားတာဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့ကျမတို့ရဲ့အသက်တာထဲမှာကိုခန္ဓာအပြင်းပါတော့ကိုခန္ဓာကျမ်းမာဖို့အတွက်အစာစားသလိုဝိညာဉ်ကျမ်းမာဖို့ဘာလို့ဖို့လိုအပ်လဲနှုတ်ကပတ်တော်အစာကိုကျမတို့ကအမြဲတမ်းသုံးဆောင်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်เนาะဥပမာအနေနဲ့ကလေးတစ်ယောက်ကမိခင်ပိုက်ထဲကနေပြီးတော့မှကြမ်းမာမွေးဖွားလာတယ်เนาะထွက်လာတယ်ဆိုရင်ဆိုတော့အဲ့ဒီကလေးကျမ်းမာဖို့ကျမတို့ဘာလုပ်ရမလဲကောင်းမွန်တဲ့အစာကျွေးရမှာဖြစ်တယ်အဲ့ဒီအစာမကျွေးဘဲနဲ့ဒီတိုင်းထားလို့ရှင်ကလေးဘာဖြစ်သွားမလဲနော်ဗာလဲယောဂါတွေဖြစ်ပြီးတော့မှသူ့နော်မကျမ်းမာယုံတာမကမကြီးထွားယုံတာမကသူကသေတောင်သေသွားနိုင်တာဖြစ်တယ်ဒါကြောင့်မို့ဒီနေ့ကျမတို့ရဲ့အသက်တာထဲမှာလေနော်ကိုခန္ဓာကဘလောက်ပဲကျမ်းမာစေကျမတို့ဝိညာဉ်မကျမ်းမာလို့ရှိရင်မကြခင်ဝိညာဉ်ကသေသွားမှာဖြစ်တယ်ဝိညာဉ်အစာကောင်းမွန်စွာမကျွေးရင်ကျမတို့ဝိညာဉ်ကသေသွားမှာဖြစ်သောကြောင့်ယုံကြည်သူတွေအနေနဲ့ဘာလို့ဖို့လိုအပ်လဲဆိုရင်ဖျားသခင်ရဲ့နှုတ်ကပတ်တော်ဖြစ်တဲ့ဝိညာဉ်အစာကိုကျမတို့ဘာလုပ်ရမလဲနေ့တိုင်းစားသုံးဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်။နော်ဘုရားရဲ့နှုတ်ကပတ်တော်ကပေးတဲ့အစာကကျမတို့လူသားတွေရဲ့ဝိညာဉ်ရေးရာကြီးထွားဖို့ရန်အတွက်ဖြစ်သောကြောင့်ဒီနေ့ဒီနှုတ်ကပတ်တော်ဟာကျမတို့အတွက်အရေးကြီးတဲ့အရာဖြစ်တယ်ဆိုတာကိုနံပါတ်1ချက်အနေနဲ့အားပေးချင်တာဖြစ်တယ်။နံပါတ်2ချက်အနေနဲ့တဲ့နှုတ်ကပတ်တော်ကဘာနဲ့တူလဲဆိုရင်တဲ့မျိုးစေ့နဲ့တူတယ်မျိုးစေ့နော်အပင်စိုက်ဖူးတယ်မလား
အပင်စိုက်ဖို့မှာလည်းကျမတို့ဗာနဲ့စိုက်လေတချို့ကမျိုးစေ့နဲ့စိုက်တယ်နော်ဆိုတော့လုကာအခန်းကြီး8အခန်းငယ်9ကနေပြီးတော့မှ8ကိုဖတ်လိုက်လို့ရှိရင်ကျမတို့ဘာတွေ့ရမလဲဆိုအဲ့ဒီမှာမျိုးစေ့ကိုတွေ့ရတာဖြစ်တယ်။နော်ယေရှုခရစ်တော်ကမျိုးစေ့ကျဲသူပုံဥပမာကိုပြောခဲ့တာဖြစ်တယ်။ဆိုတော့အဲ့ဒီမှာနော်အဲ့ဒီကျမ်းစာတွေကိုကြည့်မယ်ဆိုရင်မျိုးစေ့ကပါလဲဆိုရင်ဖျားသခင်ရဲ့တရားစကားဖြစ်တယ်ဖျားသခင်ရဲ့နှုတ်ကပတ်တော်စကားဖြစ်တယ်မျိုးစေ့ရနော်ဒါကျမတို့ရဲ့တက်တာထဲမှာဖျားသခင်ရဲ့နှုတ်ကပတ်တော်မျိုးစေ့ကိုစိုက်ပျိုးရင်ဘာတွေဖြစ်လာမလဲဘာတွေဖြစ်လာမလဲအစစ်ဆိုင်ဘာဖြစ်မလဲအပင်ပေါက်မယ်ပြီးတော့ဘာဖြစ်မလဲအသီးသီးမှာပေါ့ဟုတ်တယ်နော်ဆိုတော့တရက်စီကိုကျမတို့စိုက်ထားလို့ရှိရင်ကျမတို့ဒီနွေရာသီတုန်းကတရက်သီးတွေအများကြီးသီးတယ်ဖျားเจ้าအပင်ကသီးတဲ့ခါမှာတရက်သီးကိုစားပြီးတော့ကလေးတွေကဟိုနေရာဒီနေရာလိုက်ပစ်တော့လေအစီတာဘာဖြစ်လဲဆိုတော့အပင်တွေပေါက်လာတယ်ပြီးတော့ဘာဖြစ်မလဲကြီးလာမယ်ပြီးရင်ဘာဖြစ်မလဲအသီးတွေတစ်ခါပြန်သီးမယ်ဆိုတော့ဘုရားသခင်ရဲ့နှုတ်ကပတ်တော်မျိုးစေ့ကျမတို့ရဲ့အသက်တာထဲမှာအမှန်တကယ်စိုက်ထားလို့ရှိရင်အသီးအပွင့်တွေဖြစ်ပေါ်လာမှာဖြစ်တယ်။ဘာကြောင့်လဲဆိုတော့ဘုရားသခင်ရဲ့နှုတ်ကပတ်တော်မျိုးစေ့ကဘသူရှိရလာတာလဲဘုရားသခင်ရှိရလာတာဖြစ်သောကြောင့်မပြက်စီးမပုတ်ပြက်ဖဲနဲ့အမြဲတမ်းဘာဖြစ်လဲထာဝရတည်နေမဲ့နှုတ်ကပတ်တော်ဖြစ်သောကြောင့်ကျမတို့ရဲ့အသက်တာထဲမှာနော်ဖခင်ရဲ့နှုတ်ကပတ်တော်မျိုးစေ့ကိုစိုက်ပျိုးပြီးတော့မှအသက်တာထဲမှာအသီးအပွင့်တွေပေါ့နော်ဖြစ်ပေါ်လာတဲ့သူတွေဖြစ်ဖို့ရန်အတွက်နှုတ်ကပတ်တော်ကကျမတို့အတွက်အရေးကြီးတဲ့အရာဖြစ်ပါတယ်ပြီးတော့နံပါတ်3အချက်ကဖခင်ရဲ့နှုတ်ကပတ်တော်ကဘာနဲ့တူလဲဆိုရင်အလင်းရောင်နဲ့တူတယ်အလင်းရောင်နဲ့119ခုမြောက်သောစာလံအပိုက်ငယ်130မှာနှုတ်ကပတ်တော်ကိုဖွင့်ပြခြင်းသည်အလင်းကိုပေး၍တဲ့မလိမ္မာသောသူတို့ကိုလိမ္မာစေတတ်ပါ၏တဲ့နှုတ်ကပတ်တော်ကပြောထားတယ်။ဘာကြောင့်နော်ကျမစဉ်းစားတယ်ဘာကြောင့်ဒီနှုတ်ကပတ်တော်ဒီလိုမျိုးပြောလဲတော့ကျမစဉ်းစားတဲ့အခါမှာနော်ကျမတို့နေ့ရက်စင်တိုင်းစာဝတ်နေရေးအတွက်ကျမတို့လုံးပန်းနေတယ်နေ့ရက်စင်တိုင်းနော်ကိုယ့်ရဲ့လုပ်ငန်းတွေမှာလှုပ်ဆောင်တဲ့အခါမှာဘာဖြစ်လဲဆိုတော့ဖျားနဲ့ပုံမှန်အချိန်မယူနိုင်ဘူးဟုတ်တယ်နော်ပုံမှန်အချိန်မယူနိုင်တဲ့အခါဘာဖြစ်လဲဆိုတော့ဖျားနဲ့ဝေးတယ်လို့ဖြစ်သွားတယ်ဖျားနဲ့ဝေးသွားပြီဆိုရင်လူကဘာဖြစ်သွားပြီလဲလူရဲ့အသိဉာဏ်တွေလူရဲ့စိတ်နှလုံးတွေကမဟုတ်တာတွေပဲစဉ်းစားတော့တာနော်မှောင်မိုက်သွားတယ်ပြောချင်တာစိတ်နှလုံးတွေကမှောင်မိုက်သွားတယ်နော်ကျမတို့ရဲ့ဇာတိတ်ချပိုင်းတွေဇာတိတ်ထပိုင်းတွေမောင်မိုက်သွားတယ်ကျမတို့ရဲ့စိတ်ပိုင်းဆိုင်ရာတွေကျမတို့ရဲ့ခန္ဓာပိုင်းဆိုင်ရာအားလုံးကဘာဖြစ်လဲမကောင်းတဲ့လှုပ်ရက်နဲ့အလေးအကျင့်တွေကိုကျမတို့ကလှုပ်မိသွားတာဖြစ်တယ်နော်အဲ့ဒီအချိန်မှာကျမတို့ကဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုလက်ခံပြီးတော့မှအသက်တာထဲမှာအသက်ရှင်တဲ့အခါဘာဖြစ်သွားလဲကျမတို့ရဲ့မောင်မိုက်နေတဲ့အရာတွေကိုနှုတ်ကပတ်တော်အပြင်ဘုရားရှင်ကဘာလုပ်လဲအလင်းကဲ့သို့လမ်းပြပေးတာဖြစ်တယ်ဒါကြောင့်မလို့နှုတ်ကပတ်တော်ဒီအကျွန်ုပ်အားလုံးဆိုရအောင်နှုတ်ကပတ်တော်ဒီအကျွန်ုပ်ခြေရှိမှာမိကွက်ဖြစ်၍အကျွန်ုပ်လမ်းခရီးကိုလင်းစေတယ်လို့เนาะကျမတို့စာလံဆရာကပြောထားတာဖြစ်တယ်။ဒါကြောင့်မလို့ကျမတို့ရဲ့အသက်တာထဲမှာနှုတ်ကပတ်တော်နဲ့သွားလာတယ်ဆိုရင်မှောင်မိုက်ခြင်းကင်းဝေးပြီးတော့မှအမြဲတမ်းမဖြစ်နေမှာလေဘုရားရှင်ရဲ့အလင်းတွေကိုကျမတို့ကအသက်တာထဲမှာခံစားရမှာဖြစ်တယ်ဆိုတာကိုနံပါတ်3ချက်အနေနဲ့ကျမအားပေးချင်တာဖြစ်ပါတယ်။ပြီးတော့နံပါတ်4အချက်တဲ့ဘုရားသခင်နှုတ်ကပတ်တော်ကဘာနဲ့တူလဲဆိုရင်တဲ့မှန်နဲ့တူတယ်တဲ့မှန်အိမ်တိုင်းမှာမှန်မရှိတဲ့အိမ်ရှိလားမရှိဘူးအကုန်လုံးမှန်ရှိတယ်เนาะကြီးကြီးသေးသေးကျမအိမ်မှာဆိုမှန်ကြီးကြီးနှစ်ခုရှိတယ်ဆိုတော့လေအပြိုမတွေများတယ်ဆိုတော့เนาะဆိုတော့မှန်နဲ့တူတယ်တဲ့ယာကုပ်ဒီရှင်ယာကုပ်ထဲမှာဘာပြောထားလဲဆိုရင်ကျမတို့ဘာတွေ့ရလဲဆိုရင်အခန်းကြီး1အခန်းငယ်21ကနေပြီးတော့မှစပြီးကြည့်မယ်ဆိုရင်21ကနေ25ကိုဖတ်လို့ရှင်အဲ့ဒီမှာမှန်အကြောင်းကိုတွေ့ရတယ်เนาะမှန်နဲ့ပတ်သက်ပြီးတော့မှယာကုပ်ကရေးထားတာဖြစ်တယ်ဆိုတော့မှန်နဲ့ကိုကြည့်မယ်ဆိုရင်ကျမတို့ဘယ်သူ့ကိုတွေ့ရမလဲကဲကိုစောတို့နေမှန်နဲ့မှာကြည့်ဘယ်သူ့ကိုတွေ့ရမလဲဦးချကိုတွေ့ရတယ်နော်ကိုပဲမြင်ရတာမှန်နဲ့ကိုကြည့်မယ်ဆိုရင်နော်နှစ်ယောက်ကြည့်နှစ်ယောက်ပေါ့တစ်ယောက်ကြည့်တစ်ယောက်ပေါ့ကိုကြည့်ရကြမလို့ကိုမျက်နှာကိုမြင်ရတယ်ဆိုတော့မှန်နဲ့ကိုကျမတို့ကြည့်လိုက်ပြီဆိုရင်ဘာတွေမြင်ရလဲကျမတို့အားနည်းချက်တွေကိုမြင်ရတယ်ချောတာလည်းမြင်ရတယ်မချောတာလည်းမြင်ရတယ်ဟုတ်တယ်နော်မျက်နှာမှာပင်နေလို့ရှင်လည်းမြင်ရတယ်ဝက်ချံထွက်ရင်လည်းမြင်ရတယ်မျက်နှာမှာဗာလဲမျက်ခုံးမိုးစွန်းတာမညီလို့ရှင်လည်းမှန်ကမြင်ရတယ်ခန္ဓာကိုယ်ကအဝတ်စားတွေကစောင်းရွက်နေရဆိုရင်လည်းဒီမှန်နဲ့မမြင်ရဘူးလားမြင်ရတယ်ဆိုတော့နှုတ်ကပတ်တော်ကဘာနဲ့တူလဲမှန်နဲ့တူတယ်ကျမတို့ရဲ့အသက်တာထဲမှာနော်အားနည်းချက်တွေကျမတို့ရဲ့မပြည့်စုံမှုတွေအားလုံးကိုနှုတ်ကပတ်တော်ကိုဖတ်လိုက်ရင်ဘာဖြစ်နေပြီလဲချက်ချင်းနှုတ်ကပတ်တော်ကပေါ်ပြနေတာဖြစ်တယ်ဆိုတော့နော်ဒီကျမ်းစာထဲမှာကြည့်မယ်နော်ကျမယာကုပ်ဒီကိုကျမဖတ်ပြချင်တယ်အငယ်
20မှာ3 23နဲ့24ကိုကျွန်မဖတ်ပြခြင်းလေတရားကိုမကျင့်ပဲနာယုံညတာပြုသောသူမည်ဒီကမှန်နဲ့မှန်၌မိမိပဂတိမျက်နာကိုကြည်သောသူနှင့်တူ၏တဲ့အကြောင်းမူကားကိုကြည်ပြီးမှအခြားသို့သွား၍မိမိအစင်းတံကိုချက်ချင်းမေ့လျော့တတ်၏တဲ့နော်ဆိုတော့ကျမတို့မှန်ကိုကြည့်တဲ့အခါမှာကိုယ့်ရဲ့အားနည်းချက်တွေကိုယ့်ရဲ့လိုအပ်ချက်တွေကိုကျမတို့တွေ့ရတယ်ကဲအဲ့ဒီမှန်ကိုကြည့်ရင်းနဲ့ကိုစောတို့နီအဲ့ဒီကျမတို့ရဲ့မျက်ခုံးမွေးမညီတာတွေပျောက်သွားမလားမှန်ကိုကြည့်လေမြင်နေရတယ်လေမှန်ထဲမှာငါမျက်ခုံးမွေးတစ်ခုကမညီဘူးပျောက်သွားမလားမပျောက်ဘူးဘာလို့ရမလဲကဲမညီတဲ့မျက်ခုံးမွေးကိုခါမျက်နာကိုဘာလို့ရမလဲချက်ချင်းသွားပြီးတော့ဆေးကြောလိုက်တဲ့အခါမှာကဲဘာဖြစ်သွားပြီလဲမျက်နာကရှင်းသွားပြီဟုတ်တယ်နော်မျက်နာမှာမဲနေတဲ့အရာရှိလို့ရှင်လေရေဆေးလိုက်တဲ့အခါဘာဖြစ်သွားပြီလဲပျောက်သွားပြီဖြစ်တယ်ပြောချင်တာပါလဲဆိုတော့နော်မှန်ထဲမှာတွေ့နေတဲ့ကျမတို့ရဲ့မျက်နာကိုညစ်ပတ်မှုကိုဆေးကြောဖို့ရန်ကျမတို့ကလိုအပ်တယ်ဒါပေမဲ့ကိုယ်တိုင်ကမလှုပ်ဆောင်လို့ရှင်ဘာဖြစ်မလဲမျက်နာအမာရွတ်တွေကပျောက်သွားမှာမဟုတ်ဘူးအညစ်ပတ်တွေကပျောက်သွားမှာမဟုတ်ဘူးပြောချင်တာကနှုတ်ကပတ်တော်ကကျမတို့ကိုအားနည်းချက်တွေကိုဖော်ပြတယ်ကျမတို့ကဘာလုပ်ရမလဲပြုပြင်ပြီးတော့မှအသက်တာကိုမှန်ကန်စွာအသက်ရှင်ဖို့ရန်အတွက်လိုအပ်တယ်ဆိုတာကိုဒီနေရာမှာပြောထားတာဖြစ်တယ်ကျမတို့ရဲ့အသက်တာထဲမှာအားနည်းချက်တွေကျမတို့ရဲ့နော်ဒီမပြည့်စုံမှုတွေကိုနှုတ်ကပတ်တော်ကနေပြီးတော့ပေါ်ပြပေးမယ်ဆိုရင်ကျမတို့ကဘာလုပ်ရမလဲဒီလိုအပ်မှုတွေအားလုံးကိုပြုပြင်ပြီးတော့မှဖရာသခင်နဲ့အသက်ရှင်ဖို့ရန်အတွက်အရေးကြီးတာဖြစ်သောကြောင့်ဖရာသခင်ရဲ့နှုတ်ကပတ်တော်ကမှန်ခဲ့သောကျမတို့ရဲ့လိုအပ်ချက်တွေကိုအမြဲတမ်းပေါ်ပြနေတာဖြစ်တဲ့အတွက်ကြောင့်မို့လို့ဖရာရဲ့နှုတ်ကပတ်တော်ကအရေးကြီးလားအရေးမကြီးဘူးလားအရေးကြီးတာဖြစ်တယ်ဆိုတာကိုနော်နံပါတ်4ချက်အနေနဲ့ကျွန်မအားပေးချင်တာဖြစ်တယ်ပြီးတော့နံပါတ်5အချက်အနေနဲ့တဲ့ဘုရားသခင်နှုတ်ကပတ်တော်ကဘာနဲ့တူလဲဆိုရင်တဲ့ဓာတ်နဲ့တူတယ်တဲ့ဘာနဲ့တူလဲဓာတ်နဲ့တူတယ်တဲ့အေဖက်အခန်းကြီး6အငယ်7ခုကိုကြည့်မယ်ဆိုရင်တဲ့ဘုရားသခင်နှုတ်ကပတ်တော်ကြီးဟူသောတဲ့ဝိညာဉ်တော်ဤဓာတ်ကိုဘာလို့ရမလဲယူပါတဲ့အေဖက်ဆရာနော်အေဖက်ကျမ်းထဲမှာပြောထားတာဖြစ်တယ်ဘာကြောင့်လဲဆိုတော့နော်ကျမတို့ရဲ့အသက်တာထဲမှာစာတန်ကိုတိုက်ခိုက်ဖို့ရန်အကောင်းဆုံးလက်နက်ကဘာလဲနှုတ်ကပတ်တော်ဓာတ်ပဲဖြစ်တယ်ဘယ်အရာနဲ့မှစာတန်ကိုကျမတို့မတိုက်ခိုက်နိုင်ဘူးရှင်မဿဲအခန်းကြီး4ကိုကြည့်မယ်ဆိုရင်ဘယ်သူအကြောင်းတွေ့ရမလဲယေရှုခရစ်တော်ရဲ့စုံစမ်းခြင်းကိုကျမတို့တွေ့ရမယ်စာတန်ကယေရှုခရစ်တော်ရှိကိုယေရှုကိုစုံစမ်းဖို့ယေရှုကိုတိုက်ခိုက်ဖို့ရန်အတွက်သွေးဆောင်ဖို့ရန်အတွက်လာတဲ့အချိန်မှာစုံစမ်းမှုဘယ်နှခုနဲ့လာလဲစာတန်ကစုံစမ်းမှုဘယ်နှခုနဲ့လာလဲမေ့သွားပြီဘယ်နှခုလဲ3ခုနော်3ခုနဲ့လာတယ်3ခုနဲ့လာတဲ့အခါမှာယေရှုခရစ်တော်နော်အဲ့ဒီအချိန်မှာယေရှုခရစ်တော်ကစာတန်ကိုဘာနဲ့တိုက်ခိုက်လဲဘာနဲ့တိုက်ခိုက်လဲဘာနဲ့မှတိုက်ခိုက်လို့မရဘူးဘာနဲ့ပဲတိုက်ခိုက်လို့ရလဲနှုတ်ကပတ်တော်နဲ့ပဲတိုက်ခိုက်တာနော်နှုတ်ကပတ်တော်နဲ့ပဲတိုက်ခိုက်ပြီးဒီစုံစမ်းခြင်း3ခုစလုံးကိုယေရှုခရစ်တော်ကအောင်မြင်ခဲ့တယ်ဆိုတာကိုတွေ့ရတာဖြစ်တယ်ဒါကြောင့်မို့လို့နော်ဖခင်သခင်နှုတ်ကပတ်တော်ဟာစာတန်ကိုတိုက်ခိုက်ဖို့ရတဲ့အတွက်အကောင်းဆုံးပါဖြစ်လေလက်နက်ဖြစ်တယ်အကောင်းဆုံးသောဓာတ်ဖြစ်တယ်ဆိုတာကိုဒီနေ့မှာကျွန်မအားပေးချင်တာဖြစ်တယ်ဒါကြောင့်ကျွန်တော်ရဲ့အသက်တာထဲမှာနှုတ်ကပတ်တော်ကဘလောက်အရေးကြီးလဲအရန်ကိုအရေးကြီးတယ်နော်ယောရှုမတ်စာကပြောထားတယ်နှုတ်ကပတ်တော်ကိုဖတ်လို့ရှိရင်တဲ့အကြံထမြောက်မယ်တဲ့ကျွန်တော်တို့နေတိုင်းကြံစီနေရလေလုပ်ငန်းတွေအောင်မြင်ဖို့အတွက်နော်ပညာရေးတွေတိုးတက်ဖို့အတွက်စီးပွားရေးတွေတိုးတက်ဖို့အတွက်ကြံစီနေတာဒါပေမဲ့နှုတ်ကပတ်တော်ကိုမဖတ်တော့ဘာဖြစ်လဲကြံစီတဲ့လောက်မအောင်မြင်ဘူးဒါတော့နှုတ်ကပတ်တော်ကကျမတို့ရဲ့အသက်တာတွေအောင်မြင်ဖို့ရန်အတွက်အရေးကြီးဆုံးသောအရာဖြစ်တယ်ဆိုတာကိုကျမနံပါတ်ဒီအချက်5ချက်အပြင်ခွန်အားယူစေချင်တာဖြစ်ပါတယ်နောက်ဆုံးအနေနဲ့ကျမပေါ့နော်စာအုပ်တုပ်မှာဖတ်ဖူးတဲ့အကြောင်းအရာလေးနဲ့ကျမမျှဝေချင်တာဖြစ်တယ်ဒါကတော့ပေါ့နော်ဒီဗုဒ္ဓဘာသာဆရာတော်ကြီးတယောက်ပေါ့နော်ဒီတရားဟောထားတဲ့တရားတစ်ပုဒ်ဖြစ်တယ်ဆိုတော့အဲ့ဒီဆရာတော်ကြီးကဘာပြောလဲဆိုရင်သူ့မှာတဲ့အရန်ကိုထူးခြားတဲ့ဒါယကာမတယောက်ရှိတယ်တဲ့အဲ့ဒီဒါယကာမကဗုဒ္ဓဘာသာဝင်ဖြစ်ပေမဲ့နော်တခါမှဖုန်းကြောင်းမလာဘူးတဲ့အခါကြီးရက်ကြီးတော့ဥမာဥပုံနေတွေပါတယ်အဲ့ဒီလိုမျိုးနေတော့မှဖျားကြဒီဖုန်းကြီးကြောင်းမလာဘူးတဲ့လုံးဝကိုဖျားနဲ့ဝေးပြီးတော့မှအသက်ရှင်တဲ့အမျိုးသမီးတယောက်ဖြစ်တယ်တဲ့နော်ဒီဆရာတော်တွေကတင်ကြားပေးတဲ့တရားဓမ္မစာလေသူကမဖတ်ဘူးတဲ့ဒီတိုင်းပဲအိမ်မှာနေပြီးတော့မှသူကနော်သူပြဿနာတွေကြုံလာလို့ရှိရင်သူကဘာလုပ်လဲဆိုရင်တဲ့ငွေချင်းနဲ့ပဲသူကဖြည့်ရှင်းတာသူကပတ်စံအရန်ချမ်းသာတဲ့တထေးမငွေချင်းနဲ့ပဲလို့သူဖြည့်ရှင်းတယ်တဲ့အဲ့လိုမျိုးဖြည့်ရှင်းတဲ့တနေ့ကြတော့တဲ့သူ့ရဲ့အိမ်နော်သူနေတဲ့သူ့ရက်ကွက်မီးလောင်ရောတဲ့မီးလဲလောင်ရောသူကအိမ်မှာမရှိဘူးအဲ့ဒီနေ့မှာနော်အဲ့ဒါရကမှအိမ်မှာမရှိဘူးအိမ်မှာမရှိတော့
သူ့အိမ်မှာအိမ်အကူကောင်မလေးတွေကတချင်းမယူဖုန်းဆက်တာဗောဖုန်းဆက်ဆက်လို့လည်းမရအောင်အဲ့ဒီမှာတခါလေးဖုန်းကိုဆက်လို့မရဘူးတဲ့အဲ့လိုမျိုးတနာရီတော်တော်လောက်ဒီတချင်းမယူဖုန်းဆက်သွယ်ပြီးတော့မှအဆက်သွယ်ရတယ်ဗောနော်အန်တီရေးဒီမှာကျမတို့ရက်ကွက်မှာမီးလောင်နေပြီအန်တီတို့အိမ်သားလည်းနီးပြီမြန်မြန်ပြန်လာပါဆိုတော့သူလည်းမြန်မြန်ပြန်လာတယ်မြန်မြန်ပြန်လာတဲ့အခါမှာသူလည်းပြန်ရောက်တော့တဲ့နော်ဘယ်လောက်ထိဖြစ်လဲဆိုတော့အဲ့ဒီမီးကသူ့အိမ်ဘေးနားအိမ်ကိုစပြီးတော့ဆွဲနေပြီတဲ့မီးဆွဲနေပြီဆိုတဲ့အခါမှာသူလည်းအရန်တော့ဟိုဗာလဲခလုတ်တီးတော့ဗာခလုတ်ထီတော့ဘာဖြစ်လဲအမိကြတယ်เนาะဆိုတော့လူကဒုက္ခရောက်တဲ့အခါမှာဖြစ်လေဖယားကိုတတာเนาะဒုက္ခရောက်တဲ့အခါမှာကျန်တဲ့အချိန်မှာဖယားမတပြီမယ်ဒုက္ခရောက်တဲ့အချိန်မှာအိုးဖယားဆိုသူဖယားကိုတတယ်ဆိုတဲ့အခါမှာ तू စဉ်းစားတယ်ဟာတဲ့ငါတို့ဖုန်းကြီးဟောထားတဲ့တရားထဲမှာမီးကြော်တဲ့ဂါထာရှိတာပဲတဲ့ तू စဉ်းစားတယ်အဲ့ဒါ तू စဉ်းစားတယ်ဖြစ်ချင်တော့အဲ့ဒီ तू စဉ်းစားတဲ့အခါမီးကြော်တဲ့ဂါထာကို तू မရဘူးဖြစ်နေတာသူမရဘူး तू ဟာဘာလဲပြောဖြစ်ချင်တာဖြစ်ငါရတာကိုငါဘောနော်ဂါထာကိုစုံမဲဆိုတော့ तू ကဆိုတယ်ဘာဆိုလဲဆိုရင် तू ကတာရု तू တာရုဆိုတဲ့အထိပ္ပယ်ကဘာလဲကောင်းပါတယ်ဆိုပြောချင်တာဘာလဲသူ့အိမ်မီးလောင်တာကောင်းပါတယ်ဆိုပြီးတော့ तू ကပြောနေတာဖြစ်တယ်ဘာဒီအမျိုးသမီးတက်ကြကိုနော်ပြန်စဉ်းစားမယ်ဆိုဘာဖြစ်လို့လဲသူကငငယ်ကလေးကတရားဓမ္မစာပေတွေမလေ့လာဘူးလေဆိုတော့ဖတ်ရှုခြင်းမရှိတဲ့အခါမှာ तू ဘာမှ तू ဒုက္ခရောက်တဲ့အခါမှာမတော်လန့်ပေါ့နော်ဒီအတုံးမပြုတ်နိုင်ဘူးဆိုတာကိုကျမတို့တွေ့ရတယ်ဒီလိုပဲယေရှုခရစ်တော်ရဲ့အသက်တာကိုကြည့်မယ်ဆိုရင် तू သာနှုတ်ကပတ်ကျမ်းစာတွေကောင်းကောင်းမဖတ်ထားရင်စာတန်ကိုတိုက်နိုင်မလားမတိုက်နိုင်ဘူးနော်ဆိုတော့ကျမတို့ရဲ့တက်တာထဲမှာလည်းဒီလိုပါပဲเนาะနှုတ်ကပတ်တော်ကကျမတို့အတွက်အကျိုးများစွာရှိပြီးတော့မှကျမတို့ကိုအမြဲတမ်းလမ်းညွန်ကိုပို့ဆောင်ပေးတဲ့အရာเนาะစာတန်ကိုတိုက်ခိုက်နိုင်တဲ့အရာဖြစ်သောကြောင့်ကျမတို့ရဲ့တက်တာထဲမှာပြင်းရည်ခြင်းမရှိဘဲနဲ့ကြိုးစားပြီးတော့နှုတ်ကပတ်တော်ကိုနေ့ရက်စဉ်တိုင်းဖတ်ရှုတော်သူတွေအကြံချမြောက်ပြီးတော့မှအောင်မြင်တော်သူတွေဖြစ်စေဖို့ရန်အတွက်ကျမဒီတမန်ကျမ်းစာနေ့မှာပေါ့เนาะဒီဖခင်ရဲ့နှုတ်ကပတ်တော်ဆိုတဲ့ခေါင်းစဉ်လေးနဲ့အရောက်တိုင်းကိုခွန်အားပေးချင်တာဖြစ်ပါတယ်အားလုံးကိုဖခင်ရှင်ထူပဲကောင်းချီးပေးပါစေအာမင်လက်ခုပ်တီးလက်ပြောက်ချီးမွမ်းရအောင်ကျေးဇူးတင်ပါတယ်အခုချိန်မှာတော့ကျမတို့အားလုံးတူတူကမတ်တရက်ပြီးတော့မှเนาะဟိုကျမတို့ဆုတောင်းဖို့ရန်အားလုံးကိုဖိတ်ခေါ်ချင်တာဖြစ်တယ်ကျမတို့အသင်းသူအသင်းသားတွေတရက်ပြီးတရက်ဘုရားသခင်ကောင်းချီးပေးသလိုအခုလေကျမတို့ဒီပေါ့เนาะဒီ COVID-19 ကြောင့်ဒီ15ရက်ကျမတို့ထပ်တိုးလိုက်ပြီဖြစ်တယ်เนาะဒီလကုန်အထိဩဂတ်လကုန်အထိเนาะဒီထပ်တိုးတဲ့အရာကိုလည်းဘုရားရှင်ဆက်လက်ကောင်းချီးပေးဖို့ကျမတို့ဆုတောင်းပေးရအောင်အသင်းတော်မှာเนาะဒီခက်ခဲတဲ့ကာလကြာမှာအသင်းသူအသင်းသားတွေကြမ်းကြမ်းမာမာနဲ့စားဝတ်နေရေးခြောင်လည်ဖို့เนาะကျမ်းမာဖို့ကျမတို့ဆက်လက်ပြီးတယောက်ဆုတောင်းပေးမယ်ပြီးတော့မှเนาะဒီအသင်းတော်မှာပုံမှန်အမြဲတမ်းဆယ်ဖို့တဖို့အားဖြစ်တော်၎င်းအသင်းတော်အတွက်အလူတော်ငွေများအားဖြစ်တော်၎င်းပံ့ပိုးတဲ့သူတွေလည်းဘုရားသခင်ဆက်လက်ကောင်းချီးပေးဖို့ရန်နဲ့ကျမတို့ရဲ့အသက်တာအသီးသီးကိုဘုရားရှင်ဆက်လက်ပြီးတော့မှเนาะဒီတစ်နှစ်တာလုံး2020နှစ်ကုန်တဲ့အထိတိုင်ဘုရားသခင်လမ်းပြမှုပို့ဆောင်မှုကိုခံစားပြီးတော့မှနှုတ်ပတ်တော်နဲ့အသက်ရှင်နိုင်တော်သူများဖြစ်စေဖို့ရန်အတူတူကအားလုံးမတည့်ရပြီးတော့မှဆုတောင်းကောင်းကြီးဆုတောင်းစက္ကန့်အနံကြရအောင်အဆုံးမှာကျမတို့ရဲ့သင်းအုပ်ဆရာကြီးရဲ့ဆုတောင်းခြင်းကောင်းကြီးပေးခြင်းနဲ့အစီအစဉ်ကိုအဆုံးသတ်မှာဖြစ်ပါတယ် Hallelujah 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 Ora mapara kandala mapara Hallelujah, worship Hallelujah. Ini tu dengar Allah ko Yesus nama ni kaum cipere. Oh, bersama kami Allah ko biasa jama silomba. Oh, rama para kandra para kasih dia rama para kasih. Oh, Hallelujah, Hallelujah. Oh, rama para kandra para kasih. Oh, rama mani ke juro mai ke rama para kasih dia rama para kasih. Worship Hallelujah. Jesus ro chima mare. Ini nyama ni ko koi jama siga. Tidu dengar Allah ko jama silomba. Tidu dengar Allah ko biasa ke kaum cipere. ဒီလိုတင်သားတွေအားလုံးဘုရားသခင်မဆာခြင်းကိုခံစားစေတော်မူပါမချမ်းသာသူတွေရှိချမ်းသာခြင်းပေးပါဟိုစိတ်မသာနီးတော်သူတွေကိုဘုရားသခင်ဒီဟိုလွတ်မြောက်ခြင်းကိုပေးပါအမျိုးမျိုးသောအမင်္ဂလာအကုသိုလ်ကြောင့်ဟိုဘုရားသခင်ဝမ်းနည်းခြင်းပေးတော်သူတွေအမျိုးမျိုးသောဖခင်ရှင်ဟိုစီဝါရေးမှာအားနည်းခြင်းကြောင့်စိတ်ပြည့်နေတော်သူတွေအားလုံးလည်းဘုရားဟိုနှစ်သိမ့်ခြင်းပေးပါဝမ်းမြောက်ခြင်းပေးတော်မူပါဟိုဘုရားကောင်းခြင်းပေးတော်မှာဒီနေ့ဆေဘောဘောအဖြစ်အသင်းတော်အတွက်အတူတော်ဝင်များအဖြစ်ပါဝင်တော်သူတွေကိုကောင်းချီးပေးတော်မှာဒီနေ့ COVID-19 ရောဂါခံစားသူတွေအားလုံးကိုကျန်းမာစေပါဒီကပါလုံးကိုကျန်းမာစေတော်မူပါမကြခင်လာရောက်ပဲရွှေကောက်ပွဲကိုလည်းဘုရားကောင်းချီးပေးတယ်သူတို့အလိုတော်တိုင်းဖြစ်စေတော်မှာအသင်းသူအသင်းသားတွေဒီဟို2020တနှစ်ကြာဘုရားရဲ့နှုတ်ကပတ်တော်ကိုဟိုဘုရားရှင်ပြေပေးခိုင်း နာနာတကုရှင်အဖမြတ်စွာဘုရားယနေ့တိုင်အောင်ကိုဗစ်ထဲမှာကျွန်တော်မျိုးတို့အသင်းသူအသင်းသားများတို့နဲ့တူပို့ဆောင်လမ်းပြက်ကယနေ့ပင်လင်းကိုရောကိုချီးမွမ်းကိုကိုွယ်ရသောဤ
ရာအတွက်ကြီးစုတော်ကိုချီးမွမ်းပါ၏ပါအနည်းလာရောက်ပါဝင်ကြသောအားလုံးတို့ကိုယေရှုနာမ၌ကျူးစုကကောင်းကြီးပေးပါ၏ဘုရားပြည့်တဲ့တို့တင်သားများတို့ဒီလေချမ်းသာရှင်လန်းကလမ်းပြည့်လက်ပူဆောင်လက်မိသားစုတိုင်းမိသားစုတိုင်းမိတို့ရဲ့သက်ဆိုင်ရာလုပ်ငန်းများကိုဆက်လက်ဆောင်ရွက်ရသောခွင့်တွာလာလှုပ်ရှားရသောခွင့်ကျမ်းမာရသောခွင့်ရောတော်ငွေကြီးများစာဝတ်နေများချံလေရသောခွင့်တကျေးဇူးတော်ကိုချီးမွမ်းပါ၏ဘုရားပြည့်ကိုဗစ်တတန်ဒီဤလာကုန်ဒီတူးမြင့်တော်လေမိသားစုမြတ်ကိုကိုရောပြချမ်းမာခြင်းနဲ့ယောဂဗျာမြေမှာကင်းဝေးကဆက်လက်ပြီးကိုရောကိုယ်တိုင်ပို့ဆောင်၍လုံခြုံစွာနေရ၍ပို့ဆောင်လမ်းပြပါမည်ကြောင့်စက္ကန့်အနံပါ၏အထူးသဖြင့်2020ပြည့်နှစ်တနစ်တာကာလပတ်လုံးရဲ့ကိုရောပြရဲ့နိုင်ငံတော်ကြီးအားလုံးအထူးသဖြင့်ထွေထွေပါတီဆုံးရွေထွေထွေယူကောက်ပွဲအားလုံးတို့ကိုပါကိုရောပြကောင်းကြီးပေးပါတက်လာမဲ့ကိုရောလူတော်ရှိသောပါတီများကိုယေရှုနာမ၌ကောင်းကြီးပေးပါ၏မဲမြတ်ကိုလည်းကိုရောပြနိုင်ငံသူနိုင်ငံသားများ54တန်းတော်နိုင်ငံသူနိုင်ငံသားများဒီတယောက်မှမကျန်မဲကိုကောင်းမွန်စွာနဲ့ထဲနိုင်ဖို့အတွက်ကောင်းကြီးပေးပါအသင်းတော်အသင်းသားများဒီလည်း16နှစ်ပြီးသူတိုင်းမဲကိုထဲနိုင်ဖို့ကိုရောကောင်းကြီးပေးပါကိုရောမဆလန်ပြပို့ဆောင်တော်မူပါကောင်းကြီးပေးတော်မူပါဒီနေ့ကိုရောပြရှင်လူတော်ငွေအားဖြင့်တော်၎င်းစေဘူးတဘူးအားဖြင့်တော်၎င်းပေးလူသည်မိသားစုများတဝချင်းစီများကိုကျေးဇူးတင်ပါပါမိမိသားတော်ရင်ကိုမနှမျောပဲနေ့စဉ်နေ့မြကျွန်တော်တို့ဖို့လို့ငါသွန်လောင်းတော်မူသောကိုရောထံတော်ပါမကောင်းကြီးမင်္ဂလာသည်ဇနိတယလုံလောက်လျက်ဇနိကျူဆောင်လာသည့်ရလူတော်ငွေများကိုလည်းပဲကိုရောပြာကြီးထဲဝင်သူများအားလုံးပေါ်မှာမိသားစုများပေါ်မှာနှုတ်ကပတ်တော်လာသည့်တိုင်စတရားအပြင်ပြန်လဲသွန်လောင်းပါမည်ကြောင့်ကောင်းကြီးပြပါ၏အထူးသဖြင့်ကိုရောပြရှင်သမီးအန်ကရဲ့ဖခင်ကြီးအဆုတ်ယောဂဖြင့်မိုင်းပေါ်မှာရှိနေပါပါအဆုတ်ဒီနာမကျမ်းပြကပျက်စီးလက်ရှိပါ၏သို့တော်လည်းပဲယခုချိန်မှာယေရှုခရစ်တော်၏နာမ၌အဆုတ်ယောဂကိုဖြစ်စေသောပူမောမြတ်ကိုခြေနှောင်ကယေရှုနာမကျင့်စေဖယ်ရှားပါ၏အဆုတ်ယောဂကိုတည်ဆောင်သောဟိုစာရနဲ့မောင်မိုက်တကူမြနာဇရမြို့သားယေရှုနာမ၌ကျင့်စေဖယ်ရှား၍ယေရှုနာမ၌မုံထုတ်ကတန်ရှင်းသောဝိညာဉ်တော်သားဖြင့်တော်၎င်းနှုတ်ကပတ်တော်သားဖြင့်တော်၎င်းပူမောများအားလုံးတို့ကိုမောင်မိုက်တကူမြချီနှောင်မှုများကိုဖြည့်ဆည်းဖယ်ရှားပါ၏ဒန်ချက်တော်ပဲတဲ့နာယောဂပျောက်ပြီးနှုတ်ကပတ်တော်ပဲပျောက်ပြီးဆိုတဲ့ဂတိတော်သည်ကိုရောသားရဲ့ပေါ်မှာတက်ရောက်၍ပဂရိကျမ်းမာခြင်းနဲ့သူလုံးဝကိုရောပြစီဝါကိုတာကိုရောပြခွိုင်းစိတ်ရှာမလူပဲပဂရိကျမ်းမာပါမည်ကြောင့်ယေရှုနာမနဲ့ကျမ်းမာခြင်းကိုပေးပါ၏ယောဂပူမြဘယ်တော့ကမှပြန်မလာဘူးရတဲ့ယေရှုနာမနဲ့စီတာကဖယ်ရှင်းနဲ့ထုတ်ပါ၏ခရစ်တော်အသွေးတော်နဲ့ချစ်ပတ်လွမ်းခြုံပြီးကောင်းကြီးပေးပါ၏ကိုရောပြဆက်လက်ပြီးတကလာကိုရောသားဒီကိုရောဘုံကိုထင်ရှားရှိတဲ့တာဖြစ်စီဘလုံးကဖျားရှင်ပြပြောက်ခြင်းပြည့်တဲ့ကျမ်းမာခြင်းအတွက်နာမတော်ကိုချီးမွမ်းပါ၏တင်းတော်တင်းသားများတို့ရဲ့ကိုရောဖျားရှင်ကျွန်တော်တို့မူတော်ဆောင်များလာမဲ့ဒီတပတ်တာကာလပတ်လုံးကိုလူတော်ရှိတဲ့တိုက်ကိုရောလမ်းပြပါလုပ်ငန်းရှင်များကိုရောပို့ဆောင်ပါဓမ္မပြရှိဖို့နေတော့ကိုရောသားသမီးများကိုပို့ဆောင်တော်မူပါငွေကြေးလွှတ်တော်သူများကိုကိုရောချပေးပါကောင်းကြီးပေးတော်မူပါမိသားစုတိုင်းကျမ်းမာခြင်းကိုပေး၍ကျမ်းသားများအားလုံးစာတတ်မြောက်သောအတတ်ပညာသိပညာပြည့်ဝသောစာကြည်ညက်သောကျမ်းသားများပြည့်ဖို့ရန်အတွက်ယေရှုနာမ၌အသင်းတော်တွေကကျမ်းသားအားလုံးကိုကောင်းကြီးပေးပါ၏အဖမြတ်စွာဘုရားမကြမီကာလမှာမူလဓာတ်နဲ့လက်ရန်ကိုတက်မဲ့ကျမ်းသားများကိုလည်းကောင်းကြီးပေးပါ၏ကိုရောပြရှိတွားချင်းလာခြင်းမှာအိုးရန်ရင်အန်ရပြီးမှမွေဆိုးကင်းဆိုးပြီးမှခွေးယူပြီးမှအိုးရင်အန်ရပြီးမှလူလင်လူညာပြီးမှခပိုက်နိုင်ပြီးမှ
ယေရှုနာမ၌ဝေးရှိပါကိုရောကောင်းကြီးပြီးတော်မူပါတပတ်တာကိုကိုရောစောင့်ရှောက်ခြင်းနဲ့မိသားစုများဝင်ချင်းထွက်ချင်းများကိုကောင်းကြီးပြပို့ဆောင်မဆာလမ်းပြတော်မူပါမည်ကြောင်းဖခမဲတော်ဘုရားရှိချစ်ချင်းမြတ်တော်သာတော်သခင်ယေရှုခရစ်တော်ရဲ့ကယ်တင်ခြင်းကရုဏာကြီးစုတော်နဲ့တော်၎င်းတန်ရှင်တော်ဝိညာဉ်တော်ဖျားထန်တော်ပါမှဝမ်းမြောက်ခြင်းငြိမ်သက်ခြင်းအောင်မြင်ခြင်းမေတ္တာဖွဲ့ခြင်းချစ်ခြင်းလမ်းပြခြင်းပို့ဆောင်ခြင်းချမ်းသာခြင်းစုကျေးဇူးတော်ကောင်းကြီးမင်္ဂလာပြပြပေါင်းသည်ယခုချိန်မှစ၍ဗိမာန်တော်တွင်တို့ရောက်ရှိလာသောသူအားလုံးပေါ်သောတော်၎င်းအသင်းသူအသင်းသားများပေါ်သောတော်၎င်းယခုချိန်မှစ၍ကာလစဉ်တည်ရောက်တည်ရှိတည်နေပါစေတည်းဟာလေလုယာဟာလေလုယာဟာလေလုယာအာမင်ဟာလေလုယာဟာလေလုယာဟာလေလုယာအာမင်အာမင်ยังอยู่อาปาตยาสุ